ဟုတ်ကဲ့ဟုတ်မှတ်တာဗလာများလေမရနဲ့ခွဲများဖပြီးစစ်တနာတဲ့အကြောင်းလေရှင်းပြကြအားလုံးများရှင်းပါတယ်ဟိုအောင်မင်းရဲ့အကြောင်းကဒီလိုလေးဟုတ်ကဲ့လာလိုက်ရင်ထိုက်ကျင်လို့ဆုံညာလာလိုက်ရင်ရှင်းကွာရဲ့မိုးဘွားသူစစ်တာသူ့မှာလာသူ့နန္ဒာဆိုတဲ့လက်သမီးလေးနဲ့မာမာဟာပြောတော့မစားလားကိုအောင်မင်းရဲ့ဒီစီပါသတိရရဲ့လာပါဗျာတနေ့အနည်းငယ်မတဲ့အဲ့လိုပဲပါလေအကြောင်းမင်းကလေဟုတ်ကဲ့သူမရလေသူစိတ်သာသူမလားသူနန္ဒာသူစိတ်သာဆိုတဲ့နတ်သမီးလေးရောင်းနေသူမင်းတို့တစ်ယောက်ကြီးလဲမလားသူမင်းတို့အောင်မင်းကအိမ်မထဲမှာဟုတ်ကဲ့အကြောင်းကလေးကြီးကိုဒါဆိုလိုက်ရင်တော့ပြောလို့ဟာအေးအိမ်မက်သားနေပြောတတ်မှာမရှိအမယာချင်းကြီးမင်းမကြီးတမ်းမလာခဲ့ဆိုတာအဲမှာတွေ့ရတဲ့သူသာရဲပါတွေ့ဘူးနဲ့တက်ခရာငါတို့မဟုတ်ဘူးဟဲ့ဟုတ်ကဲ့ခင်ဗျာငါတို့ရတယ်ကိုဒီမယားခရောက်အကြောင်းမင်းမရမရမလဲနိုင်တဲ့အကြောင်းလေးပြောလို့ဟုတ်ကဲ့ဒါတော့ဟုတ်ပြီပြောရစေခင်ဗျာမင်းတို့ယူပါကားစိတ်မဆွဲဟုတ်ကဲ့ရတယ်လိုက်တာမင်းသက်သာသာပြောရှာလုံးလာထောက်ရှာကြိုက်ပါရှာရတာမူးရလာလားယူမမတေအောင်ဟုတ်ပါဘွားကလည်းပြပေါ်လာဝဲရာသာဟုတ်ပြရတဲ့လိုက်တာမင်းသက်သာမပြောရှာလုံးလာထောင်ရှာပြိုင်မရှာရတာမူးတကြပါလားယုံမမားခင်ယုံတော်ဘွားလည်းပဲပေါ်လာပေကသာသူ့ကိုရောက်ထိပ်ရောက်ရင်းလို့စိတ်အောင်ရဲ့ထားကြပါခင်ဗျာသူ့စီတာသူ့မလာသူ့တန်းတာစိတ်သာလေရောက်မရတဲ့လဲရတာတော့ပြလိုက်ခါမှာအိမ်မက်တယ်မှာအကြမ်းနဲ့ကိုအားဆွဲလိုက်ခဲ့Thank you.